မိုးလူမျိုးတွေကြီးရတယ်သွားပြီးနဗန်းချင်းပြီးတော့စိတ်အင်အားကြီးပြပြီးတော့သွားပြီးအတ္တမနဲ့သွားယူလာမှပိဋကတ်တုံးပုံဘာညာပိတ်တယ်ဆိုပိတ်တာမဟုတ်ဘူးသွားတိုက်တာသွားပြီးတော့နဗန်းချင်းပြီးတော့ပိတ်လာမှာပဲယူလာငါပြီးတော့သူများဘယင်ကြီးရတယ်မွန်သွား kingdom မွန် kingdom ခမရသွားနေတယ်အိယကံအဲ့ဒါမွန်ပိုင်းလားဟာကြိုက်ပါတယ်ဖရားမန်သမီးမွန်ပိုင်းလားဟာမြန်မာနိုင်ငံမှာကြိုက်ပါတယ်ဖရားမန်သမီးမွန်ပိုင်းလားပဲအဲ့ဒါမွန်နေတယ်ထားလားမွန် area တွေဟာ area တိုင်းပတ်မှာဟာမွန် area တွေ kingdom နေမွန် kingdom မွန်နိုင်ငံနေအဲ့ဒါမုံရွာကတော့အားရစရာကောင်းတယ်မုံရွာကဘဂဒ္ဒကနွေဦးကလာအနွေဦးတော်လေးကလာအစပိုင်းနေမှာမုံရွာဟာအမှန်တန်အားကြစရာကောင်းခဲ့တယ်လို့ကျွန်တော်ယုံကြည်တယ်မုံရွာဟာအဒီဒီကိုဝေမိုးနိုင်ရဲ့အဲရဲရင်မှုပြတ်သားမှုဘဂဒ္ဒနိုင်ငံရေးတည်မှုအဲယုံကြည်ချက်ခိုင်မာမှုကိုဝေမိုးနိုင်ရဲ့ဥဆောင်မှုတွေနဲ့ဘဂဒ္ဒလူငယ်တွေရဲ့ဥဆောင်မှုတွေကြောင့်မုံရွာဟာတတော်အားကြစရာကောင်းခဲ့တဲ့မြို့တစ်မြို့လို့ကျွန်တော်ခံစားရတယ်ဟုတ်ကဲ့ respect မုံရွာမကွေးတိုင်းဟာအဟုတ်ကဲ့ဟုတ်ကဲ့ respect မုံရွာဟုတ်ကဲ့ဟုတ်ကဲ့မုံရွာ respect ပါဟုတ်ကဲ့တော့စကိုင်းတိုင်းရော respect မထားစရာအကြောင်းမရှိဘူးစကိုင်းတိုင်းရဆုံးရှုံးစရာလည်းဘာမှမကျန်တော့ဆုံးရှုံးစရာဘာမှမကျန်တာဟိုကအဲ့ဒါပဲဗျ power ပဲဗျအဲ့ဒါဆုံးရှုံးစရာဘာမှမကျန်တာ power ဆိုတာအဲတာမန်လူတွေမသိဘူးသူ့ဘာသူတစ်လေနေတဲ့ကောင်တွေစောက်တော်သားတွေမသိဘူးဟုတ်ကဲ့ဆုံးရှုံးစရာဘာမှမကျန်တော့တဲ့ zero level ကိုခင်ဗျားတို့သွားရလိမ့်မယ်အဲ့ဒါစကိုင်းကတော့ရောက်သွားပြီအဲ့ဒါကြောင့်စကိုင်းတိုင်းကအခုဆုံးမနေမြေတွေဖြစ်လာပြီခလေးတွေကစားအဖြစ်နဲ့စိတ်နဲ့လက်တွဲပြီးတော့အေးအေးဆေးဆန္ဒနေတိုင်းဆန္ဒပြလို့ရတာစကိုင်းတိုင်းပဲရှိခင်ဗျားတို့ဘယ်အောင်မှလာမရှင်းနဲ့စကိုင်းတိုင်းကိုဘယ်အောင်မှလာမရှင်းနဲ့ကလေးတွေအားစမူလာတဲ့ကလေးတွေအားစငင်းငင်းချင်ချင်ဆန္ဒပြလို့ရတာစခိုင်းတိုင်းပဲရှိတယ်။ဟာဟာဟဲ့လားလုံလုံလေးယူပေးထားတာ PDF တွေ PDF ဟော NUG fucking PDF က PDF ယူတာတွေ local PDF ယူတာတွေကျွန်တော် I don't care ဟာ PDF တွေဟာကိုယ်တနကကိုကြိုက်ပြီးတော့ M4 တွေနဲ့အဲ့ဒီကလေးတွေကို cover ပေးနေတာစခိုင်းတိုင်းပဲရှိစခိုင်းတိုင်းနဲ့အဲအောက်ကမကွေးတိုင်းပဲရှိတယ်။အဲ့ဒါဟာနေပြီးမကွေးတိုင်းဟာနေပြီးတော့ねအနည်းဆုံးယူဟာပဲ။ဒါကြောင့်မကွေးတိုင်းကိုတို့အသေးကျုံးလိမ့်မယ်အသေးကျုံးလိမ့်မယ်။ဘာလို့လဲခင်ဗျားတို့မြေပုံကြည့်တော့မြေပုံကြည့်တော့ခင်ဗျားတို့တစ်သလုံးမြေပုံမကြည့်ခဲ့ဘူးကျွန်တော်သိတယ်။ You don't know how to use it. 199ရောက်ရှိတယ်အခု200ပေါ့ဗျာလူ200ပေါ့။ Yeah. Yeah, the kind of enlightenment ရရ sure sure I know of course man. Of course. Enlightenment ရတယ်ဆိုတာခင်ဗျားကလည်းဖင်ရရင်မရ။ Enlightenment ရတယ်ဆိုတာဘဝသားရနေမရ။ဖင်ရနေမရ။ပို့ဆောက်လို့ကိုမလို့မရ။ Enlightenment ဆိုတာခင်ဗျားကလည်းလူနေလေးရရင်ခင်ဗျားကလည်းလူတွေအားလုံး enlightenment ရရင်ဖင်ရရဖြစ်ကုန်မှာ။ကောရမဖြစ်ကုန်မဟုတ်ဟုတ်တယ်မို့ကောရမတော့6နှစ်ကြည့်ရတဲ့ကိစ္စခင်ဗျားလူလေးတွေပဲရဟုတ်တယ်မို့ဇကိုင်းတိုင်းအန်လိုင်းမှာမရတဲ့အကြောင်းကိုမရှိဆုံးရှုံးတယ်လည်းဘာမှမပြောဘူးဘွဲ့ပြီးနေဘွဲ့ပြီးနေဆုံးရှုံးတယ်မကြံတော့ခင်ဗျားတို့ကျွန်တော်တစ်ချိန်လုံးပြောတယ်ခင်ဗျားတို့သဘောပေါက်လားမသိဘူး0 level ဟာအဲ့ဒါတန်ဖိုးပဲ0 level ရောက်အောင်စင်းချောင်းအောင်လားစင်း0မရောက်သေးဘူးခင်ဗျားကြကုတ်ကြခဲနေအဲ့ဒါ1ကတ်ကြံနေသေးတယ်အဲ့ဒါခင်ဗျားခင်ဗျားအန်လိုင်းမှာရတဲ့အကြောင်းဘာမှမရှိရတဲ့အကြောင်းဘာမှမရှိအဲ့လိုပဲဇကိုင်းတိုင်းဟာဆုံးရှုံးတယ်ဘာမှမရှိတော့ငကက်ချုပ်ပြီးနွားရောင်းပြီးတော့လက်ရောင်းပြီးတော့လေရရောင်းစရာမရှိပါဘူးပဲဘလူကလာဝယ်မှာဒီလေအဲ့တော့ဘာလို့စားစရာကိုမရှိတော့လို့အဲ့ဒါ0 level ရောက်သွားလို့အခုလွတ်မြောက်နေပြီဖြစ်လာအဲ့ဒါပဲမဆန်းဘူးမဆန်းဘူးမဆန်းဘူးစောက်ပညာတတ်တွေများရင်တရေဘောကြောင်တဲ့ကောင်တွေများတယ်အဲ့ communism ကကောင်းကောင်းသိတယ် communist ကကောင်းကောင်းသိတယ်စောက်ပညာတတ်တွေကစောက်တရေဘောကောင်တွေကြောင်တဲ့ကောင်တွေပဲစောက်ပညာတတ်တွေအားကိုးလို့မရဘူးစောက်ပညာတတ်ဆိုတာအများနဲ့ဆုံးရှုံးမှကြောက်တဲ့တရေဘောကြောင်တဲ့တွေ့ဝေတဲ့စောက်တော်သားပေါ့ပဲကျွန်တော်စကားနဲ့ပြောရင်ကျိုးသားစကားနဲ့ပြောရင်စောက်တော်သားတွေပဲအဲ့ဒါကြောင့်မလို့စောက်တော်သားတွေများတဲ့မြို့ကြီးတွေဘာဖြစ်နေလဲကြည့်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  check it out မယ် check it out check it out ခင်ဗျားတို့မြို့လမ်းကမနေ့ပြန်အဲ့ရနိုးလာနဲ့လမ်းမကိုထွက်ပြီးတော့ငါတို့မြို့ကပညာတတ်များလားစောက်တော်ပညာတတ်များလားကုန်းကောက်ဆရာကျန်တဲ့မကျန်တဲ့လူများလားကြည့်ကုန်းကောက်ဆရာမကျန်တော့တဲ့လူတွေတစ်မျိုးလုံးဖြစ်သွားအဲ့ဒါပွဲပြီးပြီအဲ့ဒါ power that's a fucking power အဲ့ power ကိုဘယ်ကောင်းမှမရှင်းနိုင်ဘူးခင်ဗျားတို့မသိတာခင်ဗျားတို့မနှက်တာခင်ဗျားတို့မလဲတာခင်ဗျားတို့မဖတ်တာခင်ဗျားတို့မကြည့်ဘူးလားခင်ဗျားတို့မလေ့လာဘူးလားခင်ဗျားတို့ဘာမှမတွေ့တာဒါပဲအခု129ရောက်ရှိတယ် yeah အဲ့ဒီမှာတွေးတဲ့လူကခင်ဗျားလေကျွန်တော်သိတယ် I know pathetic နဲ့ပြောလို့ရတယ်အခုခင်ဗျားတို့ data ပြောပြပါပြီရန်ကုန်ကအများဆုံးကြည့်တယ်ကျွန်တော် show တွေ star show တွေရန်ကုန်ကအခုကြည့်ထားတာဒီ28ရက်ပြီးခဲ့တဲ့28ရက်တွင်မှာရန်ကုန်က3သိန်းကျော်ကြည့်ထားတယ်ပြီးခဲ့တဲ့28ရက်အတွင်းမှာ3သိန်းကျော်ကြည့်ထားတယ် second ကမန္တလေးလိုက်တယ်အသက်ကမြကြီးနာအောက်မှာနိုင်ငံသားတွေလည်းပါတယ်ထားပါတော့စကိုင်းတိုင်းပါတယ်ဟုတ်ကဲ့ကျွန်တော်သိတယ် area တိုင်းနဲ့တော်တော်နဲ့ area တိုင်းကနဲ့ပန်းတနော်လားမသိတွေ့တယ်အလူအယောက်20ကျော်တွေ့တယ်ဟုတ်ကဲ့ဆိုတော့ဒါပြီးခဲ့တဲ့28ရက်စရဲ့ data ကိုပြောတာပြီးခဲ့တဲ့28ရက် data မှာညကျွန်တော်ကြည့်တာကျွန်တော်အားရတယ်ခင်ဗျားတို့ရဲ့အပူပေါင်းပါဝင်ဆောင်ရွက်မှုတွေနဲ့အဲဖြန့်ချီမှုတွေကိုကျွန်တော်အဲ respect လေးစားတယ်အသိမဲ့ပြုတယ်ဟုတ်ကဲ့ဟင်္ဒရာ okay ကိုမြက်နိုးပိုင်ဟင်္ဒရာ okay thank you ပါဆလေးမြင်းသားဆလေးမြင်းသားဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆလေးမြင်းသားဆလေးမြင်းသားအဲ့တော့အဲ့ဒီ0 0ညတုံည
ဟာ power ဆိုတဲ့အကြောင်းကိုကျွန်တော်ပြီးခဲ့တဲ့ Facebook ရရကာလတွေကျွန်တော်ရှင်းပြခဲ့ပြီးဖြစ်တယ်အဲ့တော့ခင်ဗျားတို့အဲ့ဒါတွေကိုနားလည်တော့နားမလည်သေးရင်တစ်ခေါက်ပြန်လာတာကျွန်တော်ထက်လာမမေးနဲ့တော့တစ်ခေါက်ပြန်လာတာကော့တောင်းဝေါကော့တောင်းอ่ะโอเค thank you so much ရန်ကုန် yeah I know ရန်ကုန် at the most ပါဆိုမှာပြီးခဲ့တဲ့28ရက်အတွင်းမှာရန်ကုန်က3,300ကျော်ကြည်ထားတယ်ရန်ကုန်က IP address 3,300ကျော်ကြည်ထားတယ် yes I know it because I got data yeah I got data yeah New York City yeah New York ကပါတယ်အဲ့ဒါခင်ဗျားနဲ့ကျွန်တော်နဲ့ဆက်တော့ချင်းတူတူပဲကျွန်တော်က Maryland မှာဟုတ်ကဲ့ကျေးဇူးတင်ပါတယ် Yeah, Moose. Oh my God. Yeah, what are you? Yangon. Okay, Yakai. Malaysia. Yeah, Malaysia. I don't know. Yeah, Malaysia. You know, go one way to see the Javi. Do Malaysia. I'm not allowed to see. Yeah, I know Malaysia. I think there. Okay, I'm not allowed to see. Okay, I'm not allowed to see. Okay. Mingalado. Wow. Hey, you are me. To the number you are me. I'm not allowed to see. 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 I'm not allowed to see.လူရောက်3000ကျော်ပြီးခဲ့တဲ့28ရက်အတွင်းမှာကြည်ထားတယ်အဲ့တော့ခင်ဗျားအဲ့ဒီတောင်ခင်ဗျားစဉ်းစားအပါပြင်ဦးလွင်ကဗာမျိုးလေအဲ့မှာလူ3000ကျော်ဘာဖြစ်လို့စားဆုံးရှိုး28ရက်အတွင်းမှာလူ3000ကျော်ကြည်ထားတာပြင်ဦးလွင်ဗာမျိုးလေဘယ်ကောင်းနေများလဲဘယ်သူတွေရှိလဲဖယဲစီယေဖယဲစီယေမိတ်ဟုတ်ပါဘူးကျွန်တော်3000ကျော်သလုံးဖယဲစီလို့မသတ်မှတ်ဘူးဘာလို့ဆိုပြင်ဦးလွင်မှာပြင်ဦးလွင်ဒေသခံဆိုတာရှိတာပဲဗျာခင်ဗျားလေဒီကောင်လေးကစောက်လူဘာဝပြီးနောက်ကျမှပြောင်းလာတာပြည်သူပြည်ဦးတွေဒေသသူ့ဘာသူငင်းငင်းချင်းနဲ့နေကြတဲ့ဒေသကလူမျိုးတွေတိုင်းတိုင်းရှိတာပဲဒီကောင်လေးလာပြီးတော့ဒေါ်စေးအကြောင်းကြီးစောက်တော့မှအမ် defense service မပေးတဲ့ defense service academy ဆိုပြီးတော့ဖွင့်ထားပြီး defense service ကိုမပေးနိုင်တဲ့အမ်စစ်သားအယုတ်တွေလူစိတ်ဝိညာဉ်ပျောက်ဆုံးနေတဲ့စစ်သားအယုတ်တွေမွေးဖွားရ DSA ဒေါ်စေးအကြောင်းတော်ကြီးကနောက်မှလာစောက်အဲ့မှာဒေသကလည်းရှိတယ်အဲ့ရလူတွေဟာမကြိုက်ရတိုင်းမလည်းမတတ်နိုင်သူတို့ဘာလို့လဲမြတ်အဲ့တော့တိမ့်ဆက်ဆဲထားတဲ့လေးမြေလေးရမြေဆုံးရှုံးခဲ့ကြတဲ့လူတွေတပုံကြီးပဲတပုံကြီးပဲအဲ့တော့ပြင်းဦးလွင်ဒေသခံတွေဟာခမရဟုတ်ခဲ့တော့မန္တလေးကြီးမန္တလေးရဲ့ footage အဟောင်းတွေကိုခမရပြန်သွားကြည့်မန္တလေးရဲ့ footage အဟောင်းတွေကိုပြန်သွားကြည့်မန္တလေးသားတွေဒီထဲမှာပါတယ်ကျွန်တော်ခမရတို့အခုပေါ်လာတဲ့ message ကိုပေးမယ်မန္တလေးသူမန္တလေးသားဟာအခုဘယ်တွေရောက်နေလဲ just answer my fucking question answer my fucking question မန္တလေးသူမန္တလေးသားအစ်စ်ဘယ်ရောက်နေလဲဗျမန္တလေးသားဖြည့်အခုဖြည့်ကျွန်တော်အခုဖြည့် answer my fucking question မန္တလေးသူမန္တလေးသားအခုဘယ်ရောက်နေအစ်စ်ကိုပြောတာအစ်စ်ကိုပဲပြောမျက်လုံးမေးတဲ့လူတွေမပြောဘူးမန္တလေးသူမန္တလေးသားအစ်စ်ဘယ်ရောက်နေမျိုးဖြည့်ရဲကိုဝင်လေးအောင် thank you so much ခင်ဗျားအားသူခင်နဲ့မျက်စိမျက်ချင်မပြတ်သေးဘူးကိုဝင်လေးအောင်တက်ဘလောက်ရှိပြီလဲကိုဝင်လေးအောင်တက်ဘလောက်ရှိပြီလဲမျိုးပြင်းမတက်စုဟုတ်တယ်မျိုးပြင်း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 ချွတ်မျိုးပြင်းအဲ့ဒါရင်တော့တပောင်ရှိခဲ့တယ်တပောင်ရှိခဲ့ခင်ဗျားတို့ကြားဘူးလားမသိလူကြီးတွေသွားမေးခင်ဗျားတို့အဖွားတွေကိုနှိုးမေးခင်ဗျားတို့အဖွားတွေကိုလှုပ်နှိုးလိုက်လှုပ်နှိုးပြီးအဲ့ဒီတပောင်မှန်လားလို့မေးလိုက်ပြောပြတယ်တယုတ်ကဖိရှမ်းကအိရှိသည့်ဗမာအနောက်မှာအဖွားတွေဖို့တွေလှုပ်ပြီးနှိုးပြီးမေးလိုက်ချက်ကြတော့မေးချက်ကြတော့အခုချက်ချင်းမေးအခုချက်ချင်းရှိရင်နှိုးပြီးမေးကြားဘူးလားတယုတ်ကဖိရှမ်းကဣရှိသည့်ဗမာအနောက်မှာအဖြေ comment တွေ့ရှင်အဲ့တကောကိုကြားဘူးလား yes or no I want to see your comments mate I want to see your comments ခင်ဗျားပြောရမှန်းလေမန်လေးသူမန်လေးသားပြောရမှန်းလေမန်လေးသူမန်လေးသားအစစ်ရမျိုးပြင်ရောက်သွားတယ်အဲ Kim Nee Yang ပြောပြဘူးလေ okay no မကြားဘူးမကြားဘူးအခုကြားဘူးပြီလားကြားဘူးတယ်ကြားဘူးတယ် okay ကြားဘူးတဲ့လူတွေရှိတယ်ဟုတ်တယ် yes ကြားဘူးတဲ့လူတွေရှိတယ် yeah ဟုတ်တယ်အခုတိပြောကြတော့မယ်ကြားဘူးလေ okay thank you so much yeah အဲ့တော့ကိစ္စတွေကကိစ္စတိုင်းမှာကိစ္စရှိရလို့ကျွန်တော်ပြောပေးကြည့်ပါတယ်ခင်ဗျားတို့ကျွန်တော် show တွေကိုကြည့်နေကြလို့သတိကိစ္စတိုင်းမှာကိစ္စရှိတယ် everything is related everything is fucking related အကုန်လုံးကဆက်ဆက်နေတယ်အကုန်လုံးကဆက်ဆက်နေတယ်သူ့ကြီးတီတီဖြစ်တဲ့အကြောင်းတရားလို့ဘာမှရှိဒီကဘာပေါ်မှာသူ့ကြီးတီတီဖြစ်တဲ့ကိစ္စဘယ်ကိစ္စမှမရှိပါဖြိုးမင်းကျော်ဟုတ်ကဲ့ညီလေးမကြောက်ဘူးမှတ်ထားလိုက်ပါခိုင်းတယုတ်ကဖိရှမ်းကဤရှိသည့်ဗမာအနောက်မှာအခုအဲ့တပောင်ကဘယ်တော့မှပေါ်ခဲ့တာလဲအဖိုးဖိုးဖွားတွေကိုမေးအခု2023အခုခင်ဗျားတို့မန်လေးမျိုးဘက်ကြည့်ဘာဖြစ်နေလဲချက်ကြတာလူကအဲ့လူများလာပဲလူ185ယောက်ရှိတယ်185ယောက်ကျေးဇူးတင်ပါတယ်ခင်ဗျားတို့ညအချိန်မတော်ကြီးကျွန်တော်လည်းဟိုမှာကိစ္စလေးတွေရှိလို့ကျွန်တော်တော့တော်တဲ့ခဏသွားဟုတ်ကဲ့ဟုတ်ကဲ့အဲ့ Jerry Fly thanks for coming mate Jerry Fly, thanks for coming. Mangala, okay, yeah, Choturra.
time me ba jaw mawk ni te cha na la te cha na la a la te cha pyan na la a la very very fucking important time me ba jaw mawk ni da le ma thi ye khmyar lo belo lin yaw lo mla ma thi na da very important case ba khmyar to cause and effect ya yeah, cause and effect ba da english to call it cause and effect start so wa byo da lwe le be lwe le be kaisa dai ma kaisa shi ha la lu ngai le ta byo sao kaisa dai ma sao kaisa shi be ya ma sao tu di di a lo myo yi ti ti ဖြစ်နေပါမရှိပါမရှိပါမရှိခင်ဗျမယုံရင်တွားမယ်ကြီးဆရာတော်ကြီးကိုတွားချက်ဆရာတော်ကြီးကိုတွားချက်ကြီးဆရာတော်ကြီးကိစ္စတိုင်းမှာကိစ္စရှိရဲဆိုတာဟုတ်လားတွားချက်ကြီးဆရာတော်ကြီးဘာပြောမလဲလို့ခင်ဗျကိုတွားနားထောင်ကြည့်ဘယ်အရာမှသူ့ကြီးတိတိဖြစ်တဲ့ကိစ္စကဘာမှဘာမရှိဘာမရှိဘာမရှိ everything is fucking related mate everything is fucking related ဖြစ်ခဲ့တဲ့ကိစ္စခင်ဗျားရောခင်ဗျားတို့အဲ့ဒါကျွန်တော် break ဖန်ခိုင်းတာခင်ဗျားတို့စဉ်းစားချိန်ရအောင် break ဖန်ခိုင်းတာခင်ဗျားတို့မစဉ်းစားပဲပြေးတဲ့လူကပြေးတယ်လိုက်တဲ့လူကလိုက်တယ်စင်ပြေးလိုက်တာရတော့ကြားနေပြီ CDM တွေဘယ်လောက်ရှိပြီလဲပြေးတာ CDM တွေပြေးနေတာဘယ်နှစ်ရှိวะနှစ်နှစ်ရှိวะ CDM တွေပြေးတာရုံမတက်နဲ့ရုံထွက်ဆိုပြီးတော့ CDM တွေပြေးတာနှစ်နှစ်ရှိသွားပြီဗျခင်ဗျားတို့ဟုတ်လားမဟုတ်လား CDM တွေပြေးတာတောက်လျှောက်ပြေးတာပြင်းပြင်းနဲ့ကန်းကုန်သွားပြီကန်းကုန်သွားသူများနိုင်ငံထဲရောက်သွားတယ်ခလေးတွေရောပါတယ်စားစရာမရှိတော့နေစရာမရှိတော့ဘယ်လိုလုပ်မှမသိသူများနိုင်ငံထဲမှာရဲကြောက်သွားတယ်ခင်ဗျားတို့အဲ့ဘဝတွေ CDM တွေပြေးတာနှစ်နှစ်ရှိသွားပြီကိုကျော်သူကမှန်ပါလေဟုတ်တယ်ဒါကညင်လို့မရတဲ့ fact ကြီးပဲအဲ့ဒါညင်းလို့မရတဲ့ fact ပဲအဲ့တော့ကျွန်တော်တို့ကအဲ့လိုပြေးတဲ့လူကပြေးလိုက်တဲ့လူကလိုက်တက်တဲ့လူကတက်ဖမ်းတဲ့လူကဖမ်းချတဲ့လူကချအလူခံတဲ့လူကအလူခံထောက်ဖို့လုပ်တဲ့လူကထောက်ဖို့လုပ်တနက်မျောတဲ့လူကတနက်မျောဟုတ်လားလမ်းပြောက်တဲ့လူကလမ်းပြောက်တောထဲမှာငုတ်တုံမိတဲ့လူကငုတ်တုံမိဘယ်ရောက်မှမသိတဲ့ဘဝတွေအများကြီးဒီပုံကြီးတစ်လဲနေတာကိုယ့်ဘဝနဲ့ကိုယ်တစ်လဲနေတာကိုယ့်တစ်နဲ့ကိုယ်လဲနေတာကိုယ့်တစ်နဲ့ကိုယ်လဲတာဘယ်လောက်ကြာသွားပြီလဲဆိုတာခင်ဗျားတို့ပြောမယ်ဆိုရင်ဒါအနည်းဆုံးပဲကြည့်မယ်ကျွန်တော်နှစ်ပေါင်း80ပြန်မပြောတော့အနည်းဆုံးပဲကြည့်နှစ်နှစ်ရှိပြီခင်ဗျားတို့ဗျာစဉ်းစားကြည့်ဗျာနှစ်နှစ်ဗျာလူတွေလူဗျာလူသားလူသားဟာနှစ်နှစ်တိုင်သတင်းစိုးတွေနဲ့နေလို့မရဘူးဗျာလူသားဟာနှစ်နှစ်တိုင်သတင်းစိုးတွေနဲ့စိတ်ဆင်းရဲစရာတွေနဲ့ tragedy တွေနဲ့နေလို့လုံးဝမရပါလူသားတဘာဝအရာစိတ်ဆင်းရဲစရာသတင်းတွေကိုနေ့တတူဝမနဲ့မိုးလင်းမိုးချုပ်ကြားပြီးတော့ဒစ်လေပြီးတော့ဘဝလမ်းပြောက်ပြီးတော့မနေ့ပြန်နေပါမှမသိပဲနဲ့နေလို့မရလူသားရမို့လို့လူမို့လို့လူတတ်တော်ပါမို့လို့လူဟာခင်ဗျားတို့မြင်နေတဲ့ရှင့်နေဝတ်တွေမြင်းနေကြားတွေစင်နေနှက်တွေပက်ကြည့်တွေခရုတွေအဲ့လိုမျိုးလူဟာလည်းအကောင့်တကောင်ပဲဗျလူပေါ့ mankind ခေါ်တာပေါ့ mankind ခေါ်တယ်လူကောင်လူအကောင်ဆိုတော့ခင်ဗျားတို့တရိတ်ဆန်နေနဲ့ကျွန်တော်တို့လည်းအတူတူပဲဗျကျွန်တော်တို့ကပို့ပြီးတော့ level မြင့်တာပဲရှိတယ်ခေါင်းမြင့်အဲ့တော့ကျွန်တော်အကုန်စားတာကျွန်တော်တို့ကအကုန်ခေါင်းမြင့်သွားတော့ခေါင်းကဘာလို့မြင့်လဲမသိဘူးလေ we don't fucking know ဟုတ်လားလူရဲ့လို့ဖြစ်လာတယ်ကလူကခင်ဗျားကလည်းအကုန်တတ်စားတာပဲအချင်းချင်းတတ်တာခင်ဗျားကလည်းအခုမှမဟုတ်ဘူးအချင်းချင်းလူအချင်းချင်းတတ်တာအခုမှမဟုတ်ဘူးလူသားရဲ့လို့ဖြစ်လာတယ်ကကြောက်ခစ်ကလေးကကြောက်လက်နဲ့တင်နဲ့ထုရိုက်ပြီးတော့အသက်အရံတတ်ခဲ့ကြတယ်လူသားရဲ့ interest အရာတတ်ကိုလိုရင်နဲ့အမဲလိုက်ရင်နဲ့အမဲကောင်ကိစ္စတတ်မယ်နေမြေကိစ္စတတ်မယ်မူရောစကားကိစ္စတတ်မယ်နောက်ဆုံး layer ဆက်ပြိုးရိုးတိလာတော့မီးကိုရှာဖွေတွေ့ရှိပြီးမှသူကရည်ချင်းမှုကအဲ့မှာလုံးဝတဟုန်တို့ပြောင်းလဲသွားတာမီးကိုရှာဖွေတွေ့ရှိတဲ့အချိန်မှာလူသားရဲ့ဘာခေါ်လဲ civilization ကမီးကိုရှာဖွေတွေ့ရှိတဲ့အချိန်မှာပြောင်းသွားပြီးတော့ everything is fire ဆိုတဲ့အတွေးခေါ်တရားပေါ်ထွန်းခဲ့ everything is fire ဘာလို့မီးရတကယ်အဲ့အချိန်မှာခင်ဗျာအက်ဒီဆင်ကလျှက်စင်မီးကိုတွေ့တယ်လို့ပဲဗျလူကြောက်ခဲ့လူမီးမရှိတဲ့ခင်မှာ fire ကိုတွေ့တယ်ဟာတကယ်လူတမိုင်းကြီးမှာလူသားရဲ့တမိုင်းမှာတကယ် civilization မှာတကယ်အက်ဒီဆင်ကလျှက်စင်မီးကိုတွေ့လို့ဒီကနေ့ကျွန်တော်တို့ wifi star zone ကိုခင်ဗျားတို့အခုရောက်311ရောက်ဟာအခုငုတ်တော့ကြီးထိုင်ကြည့်နေတာ live star zone ရဲ့ american ပြည်တော်စုအင်ဗီရိုနဲ့ need to white east coast မှာအခုတနားရီ10မိနစ်ရှိတနားရီ10မိနစ်နေ့လေတနားရီ10မိနစ်ရှိမိုးလွဲပေါ့ဗျမြန်မာစကားအတိအကျနဲ့ပြောရင်မိုးလွဲတနားရီ10မိနစ်ရှိခင်ဗျားတို့မြန်မာနိုင်ငံမှာည12နာရီ41မိနစ်ရှိည12နာရီ41မိနစ်ရှိတကောင်ကျော်လို့နောက်တည့်ရက်မနက် early morning ကိုရောက်နေပြီအဲ့တော့ time zone different နေရှိတယ် so anyway ကျွန်တော်ပြောနေရတာအဲ့ဒီစင်ကြောင့်အခုလုံတော့ဘိုင်းဖုန်မျိုးတူဟိုကလက်စစ်ကိုပေါ်လာလို့လက်စစ်ပေါ်လာလို့ခင်ဗျာလက်စစ်ပစ္စည်းတွေခင်ဗျားတို့သုံးရတာခင်ဗျားတို့ဖုန်းအားသွင်းရတာအဲ့တော့လက်စစ်ပေါ်လာခြင်းစီအဲ့ဒီစဉ်ကြောင့်ဒါတိကျဒီဘဲတွေကြောင့်
ဒီဘဲတွေကိုကြောက်မှာခင်ဗျားတို့စောက်တော်သားတစ်ကောင်ကြောက်မှာမဟုတ်စောက်တော်သူတစ်ကောင်ကြောက်မှာမဟုတ်စောက်ခင်ဗျားတို့စောက်လူရံမဝင်တဲ့ဗမာနိုင်ငံလေးကြောက်မှာမဟုတ်စောက်တော်သူစောက်တော်သားတွေလူတိုင်းတသာရှိတဲ့ဘယင်တွေကိုဖလားထိုင်ခေါ်နေတဲ့စောက်ပေါ်ဘယင်တွေရှိတဲ့ဗမာနိုင်ငံလေးကြောက်ပြသမီရတာမဟုတ်ခင်ဗျားတို့နေ့တူကဖုန်းအားသွင်းတဲ့ ADC ကိုကျေးဇူးတင်ဟုတ်လားအဲ့ဒါအဖြစ်မယ်ဖင်ပိတ်မငင်းနဲ့အဲ့ဒါအဖြစ်မယ် ADC ဆိုတဲ့ဘဲတပွေကြောက်လျှက်စစ်ပေါ်လာပြီးတော့အဲ့လိုပဲအဲ့မတိုင်ခင်က fire ကိုသူတို့ရှာဖွေတွေ့ရှိခဲ့တဲ့ဘဲရှိမှာပေါ့ဗျာကျွန်တော်တို့ရဲ့နောင်တော်ကြီးတွေဟုတ်လားကျွန်တော်တို့လူသားမျိုးနွယ်ရဲ့လောင်နောင်တော်ကြီးတွေလူသားဆိုတာကြပြီလေဗျာခင်ဗျားလည်းဟုတ်တယ်မလားလူရဲလို့မတက်ထရတာအရင်တော့လက်မတက်မတကြီးမရက်ဘူးဒါဝင်ရဲ့ theory ကိုသွားကြည့်ဒါဝင်ဘာပြောသွားလဲလူဟာဘယ်ရလာလဲဘယ်ကောင်ကလာဟုတ်လား civilization ကဒီလိုပဲပြောက်ွယ်သွားတဲ့ civilization တွေအများကြီးပဲဟုတ်လားဟုတ်လားဟုတ်လားမာရပြက်ကြရင်အရာဆိုရင်2012မှာတည်းကလူသားရဲ့ပြက်ကြရင်ပြီးသွားပြီကဘာရဲ့ပြက်ကြရင်ကုန်သွားပြီကုန်သွားပြီအဲ့ဒီမဲရ civilization ကဘလို့ပျောက်ဆုံးသွားလဲပျောက်ဆုံးသွားခဲ့ကြတဲ့မျိုးပြပေါင်းများစွာပျောက်ဆုံးသွားတဲ့လူမျိုးပေါင်းများစွာပျောက်ဆုံးသွားပျောက်ဆုံးသွားခဲ့ကြကုန်သော civilization များစွာခင်ဗျားတို့ခုနင်းထားတဲ့မြေကြီးတွေအောက်မှာရှိတယ်ဆိုတော့ခင်ဗျားတို့သိခင်ဗျားတို့စစ်ဆိုးရထားတဲ့စစ်အာဏာရှင်စနစ်အောက်မှာခင်ဗျားဖိုးတောင်တစ်လဲပြီးအခုအဲ့ရတယ်မှာသိတောင်သိတော့မယ်ခင်ဗျားဖိုးကလည်းတစ်လဲပြီးအဲ့ရတယ်မှာသိတောင်သိတော့မယ်ဘယ်နိုင်ငံမှမရောက်ဘူးလူသမိုင်းတိကိုအဝေးကြီးဘယ်နိုင်ငံမှမရောက်ဘူးလေခင်ဗျားတို့ဖိုးပွားတယ်အများကြီးပဲသိတောင်သိတော့ခင်ဗျားတို့အဲ့လိုထားတာမသလားနောက်ရနားဖာသိစိန် NLD ဒေါအောင်ဆန်းစုကြည်အဲ့လိုထားတာခင်ဗျားတို့သိတောင်သိတော့မယ်နိုင်ငံသားနိုင်ငံကိုတိုင်းပြည်ပြပါလေးတည်းမသွားဘူးတဲ့လူတွေမြန်မာပြည်ရိုက်တက်လို့တော့မကောင်းအဲ့ဒါအဖြစ်မှန်ပဲဖိမ့်ပိမ့်မငင်းနဲ့ဖိမ့်ပိမ့်မငင်းနဲ့ဖိမ့်ပိမ့်မငင်းနဲ့အဲ့ဒါ fucking truth bitter truth ခေါ်တယ် bitter truth ပါလားခါတိရဲ့အမှန်တရားဆက်ပြောမယ်အဲ့တော့မီးကိုရှာဖွေတွေ့ရှိလို့လူသားဟာ yeah conspiracy theory yeah conspiracy theory documentary အများကြီးပဲ conspiracy theory ပါလဲသူကြည့်ပါလားမလစ်လာမစူးစမ်းတဲ့လူတွေဟာဘာမှမသိတာဆန်းလားဆန်းလားရှုပ်လားရှုပ်လားရှုပ်လားစတားတုံးပြောရင်မရှုံးနဲ့မရှုံးနဲ့မရှုံးနဲ့စတားတုံးပြောတာအဟုတ်ပဲဆိုခင်ဗျားတို့ပြောရတာရှိုးတိုင်းမှာဒီစကားကထက်နေထက်နေဘလောက်ပြောပြောစောက်လာရှုပ်တဲ့ကောင်တွေကနေတိုင်းအဲ့လိုမျိုးနဝေတိန်တောင်တဲ့ကောင်တွေရှိသေးတယ်အခုတည်းကစောက်ကိုစောက်လို့ကိုလို့လို့ဘလောက်ပြောပြောအဲ့လိုနဝေတိန်တောင်တဲ့နေတိုင်းလာပြီးတော့ဟိုဟာလေးလာပြောဟိုကောင်တွေကရွေးကောက်ပွဲလုပ်တော့မယ်ဟိုကောင်တွေကဟိုဟာအင်ဒီအစင်းကောက်နေပြီသူစောက်လို့သူလုပ်ပလိစီခင်ဗျားတို့စောက်လို့ခင်ဗျားတို့ခင်ဗျားတို့စောက်လို့ကဘာလဲ freedom and fucking democracy အေးအဲ့စောက်လို့ကိုနေတိုင်းလို့အချိန်တိုင်းလို့အဲ့ဆောက်လို့ပဲထင်တာအဲ့ဆောက်လို့ကလွယ်လို့ဘာမှမထင်တာလေအဲ့ကောင်တွေရွေးကောက်ပွဲလုပ်ချင်းအဲ့ကောင်တွေအိမ်ဆောင်စည်းကောက်ချင်းရခင်ဗျားတို့နဲ့မဆိုင်ခင်ဗျားတို့ကကို့ဆောက်လို့ကိုလို့ခင်ဗျားတို့ကဂျိုသားတွေကုကကို့ဆောက်လို့ကိုတီးတဲ့ကောင်တွေဆိုရင်မိုးလင်းလာတဲ့ငါတို့ရဲ့လွမြောက်ခွင့်ငါတို့ရဲ့လွတ်လပ်ခွင့်ငါတို့ရဲ့ fucking freedom and fucking democracy mate fight for it if you don't fight ခင်ဗျားအဖိုးဖွားရလို့တေးသွားလိမ့်မယ်ဘယ်မှမရောက်ဘူးပဲနဲ့ if you don't fight ခင်ဗျားတို့အဲ့လိုကိုသိမ့်မယ်အဲ့လိုသိမ့်မပမဘေးစရာတော့မမေးနဲ့အဲ့လိုသိမ့်မယ်အဲ့ရပေါ်ရောက်သွားတဲ့အချိန်မှာဒီခင်ဗျားတို့ဘယ်နိုင်ငံမှဘယ်မှမရောက်ဘူးဘယ်သိသွားမှာအဲ့လိုကောင်တွေအများကြီးပဲအဲ့ဒါ system fucking system ခေါ်တယ်အဲ့ဒါ fucking system ခင်ဗျားတို့ရဲ့ civilization ကအဲ့ပြဿနာတက်နေတယ်ပမာပြည်အဲ့ပြဿနာတက်နေတယ်တခြားနိုင်ငံတွေမှာလူလိုနေတယ်လူတွေကလူလိုနေတယ်လူလိုသွားတယ်လူလိုစားတယ်လူလိုအေးဆေးနေပေါ့ပါနေအဲ့အရာကြောင့်နေကာမဂုဏ်အာရုံခံစားတယ်ဟုတ်လားအိစားကာမခံစားတယ်ခင်ဗျားတို့လောက်အလေးကြီးမနေဘူးအဲ့ဒါခင်ဗျားတို့လေးအောင်မသလားနောက်ဝတ်နားဖသိစိန် NLD ထားသွားတာဒီမှာအဲ့တော့ခင်ဗျားတို့သိတဲ့နေရုံထွက်တော့ဒီနေ့ဒီနေ့ရုံထွက်နောက်နေ့ဒီနောက်နေ့ရုံထွက်တပတ်ကဒီတပတ်ကရုံထွက်နှုတ်မဆုံးခင်ဗျားတို့အဲ့ system တွေမှာခင်ဗျားတို့ကခွေးသွားစိတ်ပဲအဲ့ဒါခင်ဗျားတို့ခွေးသွားစိတ်ပဲထက်တစ်လဲပါခင်ဗျားမသိသေးတဲ့အဖိုးကိုသွားကြည့်ညံ့တာကိုအခုချိန်ချင်းသွားကြည့်ချက်တော့လှန်ကြည့်ခင်ဗျားအဖိုးမေးကြည့်ခင်ဗျားနိုင်ငံဘယ်နိုင်ငံကြီးရောက်ဖူးလဲလို့မေးကြည့်ငါသူရဲ့ရွှေဘုံဘရားတော်မှာမင်းတို့ကားတွေပေါ်လာလို့ငါတို့သွားရတာရွှေဘုံဘရားမရောက်ဘူးပဲသိသွားတဲ့အဖိုးတွေအဖွားတွေအများကြီးပဲကဘာမှမဟုတ်မြင်မှပြီအမြင်ရရင်ဖိုးဖွားတယ်ရွှေကိုဘုရားမဖူဖူပဲသေသွားတယ်ဟုတ်လားလိုက်ပြီတော့အခုလူ330ရှိလိုက်ပြီသွား330ခင်ဗျားတို့ဖိုးဖွားတယ်ကိုခစ်ကိုတမေးသွားတမေးရွှေကိုဘုရားမဖူဖူပဲသေတဲ့လူရှိလားရှိတယ်လို့ပြောလိုက်ညဒိုင်နမိုက်လေဒိုင်နမိုက်ထွင်တာလေဒိုင်နမိုက်ကဒိုင်နမိုက်ကိုလူလေလူတစ်သန်းကထွင်သွားတာမဟုတ်ဘူးဒိုင်နမိုက်ကိုအဲ့လိုကပောင်းမှဖြစ်ပေါ်တောင်းပြောင်းလဲမှုတွေကိုလူအင်အားအများကြီးနဲ့ထွင်တာမဟုတ်ဘူးလူတစ်ယောက်ကပဲထွင်တယ်အဲ့ဒါ theory ပဲ fucking theory ပဲလူတစ်ယောက်ကပဲထွင်မှတ်တာteam နဲ့ထွင်နေဆိုတာကဒါခုနောက်ပိုင်းမှာ team နဲ့ထွင်နေဆိုတာကအဲ့လူတယောက်ရဲ့ idea ကြောင့်အဲ့ team ဖြစ်လာတယ်။အဲ့လူတယောက်ရေချိုးနေရင်နဲ့ကိုတုံးလုံးကြီး idea ရပြီးတော့ထထွက်လာပြီးငိုးမှပဲငါလိုးမှပဲကြာကြီးကငါပတ်စင်းသားနေလား။ငါ PhD ကြီးတောင်မှသုံးခါရပြီးပါပြီ။
ငါဒါကြီးကိုခုမှမသိရကောင်းလားအခုမှပဲသိတော့အကြီးကငါဘယ်နဲ့နေရှိပြီလဲဒါကိုဆက်လှုပ်လာငါဒီအောင်တီထွင်းနေတာဘယ်နဲ့နေရှိပြီငိုမှပဲဘာမှမဟုတ်ဘူးငါကရေချိုးနေရကိုယ်တန်းလန်းနဲ့အဲ့တော့မှပဲသိတော့လေဟာဆိုပြီးတော့ထပြေးပြီးတော့လာတော့နာဆိုပြီးတော့ဖုန်းနေဆက်ထင်းနေဖွဲ့ပြီးတော့ဆောက်လုပ်တွေလောက်ကြလို့ခစ်ပေါ်ပြောင်းခင်ဗျားတို့သုံးနေရတယ်ဆောက်ပစ္စည်းတွေဒါပဲဘာမှမဆန်းဘူးအဲ့ဒါပဲအဲ့လိုလူတစ်ယောက်ကပဲဆက်ဘယ်ကောင်ကမှမဆက်မှတ်တာမှတ်တာမှတ်တာအဲ့ဒီလူကဘာလုပ်လဲခင်ဗျားလည်းဖြစ်နိုင်ကျွန်တော်လည်းဖြစ်နိုင်ကိုယ်အရေးချင်းကိုမပြော့နဲ့မပေါ့နဲ့ခင်ဗျားတို့ကဘုရားသခင်တွေပေးထားတယ်ဘုရားသခင်ပေါင်းမြောင်များစွာပေးထားတယ်ပါဝါစူပါမန်ရဲ့ပါဝါကက်ဝီမန်ရဲ့ပါဝါဝန်ဒါဝီမန်ရဲ့ပါဝါရှိတယ်မိန်းကလေးလည်းရှိတယ်ယောက်ျားလေးလည်းရှိတယ်အတူတူပဲခင်ဗျားတို့ရဲ့ body ရဲ့ဖြစ်တည်ပုံကစကြဝဠာနဲ့ဖြစ်တည်ပုံနဲ့အတူတူပဲခင်ဗျားတို့ကျွန်တော်တို့ဖြစ်တည်ပုံ body ရဲ့ cell တွေဒီဆောက်ပုံ body ရဲ့လှုပ်ရှားပုံဒီ movement တွေ body ရဲ့functioning မဟုတ်ပဲပြောပကားတစီလို့ကြည့်ရင်ခင်ဗျာ motor mechanism ပေါ့အဲ့ဒီ body ရဲ့ mechanism body ရဲ့ဒီ function ဟာစကြဝဠာရဲ့ function နဲ့အတူတူပဲအဲ့ဒါအတူတူပဲမယုံခင်ဗျာတို့အဲ့ဒါ is fucking science is fucking science သိပါဘာသာတရားမဟုတ်ဘူး fucking science check it out ခင်ဗျာဘာမလေးလဲပဲမလေးတာပဲဖိပိတ်ညင်းတဲ့တလေးကဗမားကြီးခြင်းမှုဗမားဆောက်ခြင်းဗမားမတိုးတက်တဲ့အခုခင်ဗျာတို့ဘယ်ဘဝရောက်လဲဖြီးကြည့်ဗမားအစိုးရအဆက်ဆက်အုပ်ချုပ်ခဲ့တာခင်ဗျာတို့ဘယ်ဘဝရောက်အခုကိုကိုတိုင်းဘဘွားရောက်လေပဲကြည့်သူများတို့သားမမေဟဲ့ငါဘဘွားဘဘွားရောက်လေကမကမငါဘဘွားရောက်လေမမေးတဲ့ကိုဘွားကိုပဲသိကိုဘွားတက်သိတယ်လို့တကောင်းမရှိကမမှတ်တာခမည်းဘွားခမည်းသိတယ်ခမည်းမေးတော့မသိခမည်းဖေးတော့မသိခမည်းဘွားအသိဆုံးလို့သိခမည်းကိုတိုင်းပဲဘယ်ကောင်းမှသွားမေးလို့မရကမအဲ့ဒါ theory ပြမပြောင်းလဲတဲ့သဘောတရားပဲခမည်းဘွားကိုအသိဆုံးကြီးခမည်းပဲအဲ့ဒါဘာဖြစ်လို့လဲဘာဖြစ်လို့လဲအဲ့ဒါဘာဖြစ်လို့အဲ့ဒါဘာဖြစ်လို့အဲ့ဒါအဲ့လိုဖလီရလူဟာကိုဘွားကိုသားနေတဲ့လူပဲအဲ့ဒီ beyond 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 ထပ်တည်ချင်တာအရှိတွေကိုကြုံမြင်နေတာအနောက်တွေကိုအကုန်ပြတ်မြင်နေတာကြင့်အဲ့ဒါဆိုခေါ်မှငုတ်တော်ကြီး in the fucking jungle လို့ကျွန်တော်ပြောပြီးသွားတယ်ခဏခဏပြောရတယ်အဲ့ဒါငုတ်တော်ကြီးတယောက်တည်းဘယင်ဘဝဗျာဘယင်ဖြစ်မဲ့ဘဝဗျာဘယင်ဖြစ်မဲ့ဘဝကိုထားပြီးတော့ငတာနဲ့ဒိုးရတာငုတ်တော်ကြီး6နှစ်တော့ကြင့်တာစွကြဲ့နာယုပ်ပြည့်ပြည့်သင်္ကန်းကြီးကံကောင်းလို့ခြေစမ်းမောင်နဲ့တွေ့တယ်ခမရခြေစမ်းမောင်တီနောင်လောက်လို့နှုတ်မတွေ့မတဲ့ဝေးမတွေ့ဘူးသိမှာအဲ့လူလေလူကမော်တယ်အော်အင်မော်တယ်မဟုတ်ဘူးလူဟာမော်တယ်အော်နော်ခမရတို့သိမှာမေ့နေတာလူဟာမော်တယ်အော်နော် don't forget about it လူဟာမော်တယ်မော်တယ်သိတတ်တယ်လူဟာသိမျိုးခမရတို့မေ့မေ့နေကြာကိုကိစ္စကိုမေ့နေကိုကိစ္စသူကိုစောင့်ရဲမေ့နေမနေ့ကသေးဝါနိုင်တယ်တပတ်ကသေးဝါနိုင်တယ်ဟာကလေးတွေကြောင်းတက်တယ်နဲ့ကုံကားဝင်တိုင်လို့မူလာတန်းကြောင်းကြီးမှာကလေးတွေသိကြတာမမေ့လားသိတယ်နဲ့တော့သိတယ်တယ်ခင်ဗျာသိမှတော့မွေးလာတယ်အဲ့ဒါသိဖို့မွေးလာရှင်းရှင်းဇလားရှင်းပြီလားမွေးပြီငဲဆိုရဲကသိမှာပဲအဲ့ကောင်ကငဲဆိုရဲကပြီးပြီအဲ့ဖြစ်စဉ်တခုငဲပြီဆိုကြရဲကအဲ့ဒါသိချင်းဖြစ်စဉ်ကကတ်လာတာပဲကတ်ပါလားဘယ်တော့လဲတာမသိလားယေဗုဒ္ဓ brain ကို 100% ယေ more than fucking 100% make more than fucking 100%ကျွန်တော်ဗုဒ္ဓဆိုတဲ့အတိတ်ပဲကိုခင်ဗျားတို့ရှင်းပြပြီဗုဒ္ဓဆိုတာဘာဗုဒ္ဓဆိုတဲ့ဗုဒ္ဓဆိုတာဘာသာမဟုတ်ဘူးကျင့်စဉ်ဗုဒ္ဓဆိုတာခင်ဗျားကျင့်စဉ်ဟာလားခင်ဗျားယောဂကျင့်တယ်လို့ပဲယောဂကျင့်စဉ်ဗုဒ္ဓကျင့်စဉ်အေးဘာသာတရားမဟုတ်ဘူး it's not a fucking religion mate ခင်ဗျားတို့ကတုံးနေအဲ့ဒါမဟုတ်ဘူးလိန်စားဖို့ပဲဟောတာခင်ဗျားတို့တစ်စလုံးဟာလားနေဝင်းဆိုရခင်ဗျားတို့ကျင့်စဉ်နေအားလုံးဘန်းသွားတယ်ထုတ်ဝေဝင်ပိတ်သွားတယ်အဲ့ဒီဆရာတော်ကြီးတွေပြန်ရေးသွားတယ်ပြောပြောပြီးရောလား prophet ကြီးခရစ်ယာန်ဘာသာမှာဆို prophet လို့ခေါ်တယ် prophet တွေရေးဝါတဲ့ကျင့်စဉ်တွေကိုတေချာကိုယ်ကိုင်ကျင့်ဝါတဲ့တရားကျင့်ဝါတဲ့ prophet တွေရဲ့ကျင့်စဉ်တွေကိုအဲ့ဒီနေဝင်းဆိုရကတောက်ခတ်ပြီးပိတ်ပလိုက်ပြီးတော့ထုတ်ဝေဝင်မှာပိတ်ပလိုက်ပြီးတော့ခင်ဗျားတို့ကိုစောက်ကတုံးအနေနဲ့မဟာနအဲ့လိုလူမျိုးရေးဘာသာရေးအထီးကတုံးတွေဖန်တီးတဲ့မိုင်းတိုက်မဲ့မဟာနကိုပဲစိတ်မော်တင်ပြီးတော့အဲ့ဒီတကယ်တရားသစ်တရားမှန်တွေကိုတကားပိတ်ပြီးတော့မိအောင်ရှုပ်ပလိုက်ပြီးလားမသိဘူးမိအောင်ရှုပ်ပလိုက်ပြီးလားမသိဘူးအဲ့လိုပိတ်ပြီးတော့ထုတ်ဝေခွင့်မှာပိတ်ခဲ့လိုက်တာအဲ့ဒါဥနုပါပါတယ်နိုင်ငံတော်ဘာသာပြထက်တဲ့သရောင်းသားဥနုပါပါတယ်စောက်တော်သားဥနုပါပါတယ်စောက်ဘောတွေအဲ့ကောင်တွေစောက်ဘောတွေ critical thinking မရှိဘူးစောက်ယူတွေအဲ့ကောင်တွေစောက်ယူတွေအခင်ဗျားဘဝကြီးဒီလိုရောက်အောင်လုပ်တာအဲ့စောက်ယူတွေပဲနေဝင်းတို့ဥနုတို့အဲ့စောက်ဘောတွေနိုင်ငံတော်ဘာသာပြထက်အောင်နေမေကြီးတော့နိုင်ငံကဘုရားဘာသာလေးမျိုးရှိလို့လားမဟုတ်ဘူးမရှိအများကြီးရှိတယ်အရင်တော့မင်းတို့ဘာကိုဝဲလဲမင်းတို့ဗမာဆိုတဲ့ကောင်တွေအရင်တော့မင်းတို့ဗမာဆိုတဲ့တိုင်းရင်းသားဟာဘာကိုးခွေခဲ့တာလဲအကြီးကြီးတွေ
သူများသားပြိုသမီးမျိုးပန်းဦးလွတ်ပြီးတော့နေတဲ့စောက်တကောင်းသားတွေစောက်ဘာသာတရားမရှိဘူးဗျာဘာသာတရားဘာအကျင့်စင်မှမသိတဲ့စပေးရှိထားပြီးတော့ဖန်ခုံနေတဲ့စောက်တောင်းတကောင်းသားအကြီးကြီးတွေကိုကိုးွယ်တဲ့ဗမာတွေမှတ်တာအဲ့ဒါဗမာပဲစောက်ဘဝင်မပြည့်နဲ့ဖေမယားနဲ့ဖေမယားနဲ့ဖေမယားနဲ့ဖေပိတ်မငင်းနဲ့ဖေပိတ်မငင်းအဲ့ခမရလို့ဘဝမိုးလူမျိုးတွေကြီးရတယ်သွားပြီးနဗန်ချင်းပြီးတော့စိတ်အင်အားကြီးပြပြီးတော့သွားပြီးအတ္တမနဲ့သွားယူလာမှပိဋကတ်တုံးပေါ်ဘာညာပိတ်တယ်ဆိုပိတ်တာမဟုတ်ဘူးသွားတိုက်တာသွားပြီးတော့နဗန်ချင်းပြီးတော့ပိတ်မလာမပိတ်ဘူးလားငါလူမသားဆိုပြီးတော့သူများဘယင်ကြီးရတယ်မွန်သွား kingdom မွန် kingdom ခမရတို့သွားနေတယ်အင်းရကန်အဲ့ဒါမွန်ပိုင်လားဟာကြိုက်ပါတယ်ဖျားမန်သမီးမွန်ပိုင်လားဟာမြန်မာနိုင်ငံမှာကြိုက်ပါတယ်ဖျားမန်သမီးမွန်ပိုင်လားပဲအဲ့ဒါမွန်နေတယ်ထားလားမွန် area တွေဟာအဲရီတိုင်းပါမှာအဲ့မိုးအေရီယာတွေကင်းဒမ်နေမွန်ကင်းဒမ်မွန်နိုင်ငံနေအဲ့ဒါအဲ့နိုင်ငံတွေကိုတတောင်းသားမြန်မာနိုင်ငံထူထောင်နေဆိုတော့ဗမာမြန်မာနိုင်ငံထူထောင်နေဒုတိယမြန်မာနိုင်ငံထူထောင်တတိယနိုင်ငံအထူထောင်နေဆိုတော့တတောင်းသားလူမိုက်အေးအဲ့ခွန်အားဗလာလွဲလို့ဆော့ဘောကြီးလို့ပေါ့ဗျာဆော့ဘောကြီးလောက်ဖရားတို့အဲ့လိုကောင်မျိုးတွေပေါ့ဆော့တတောင်းသားတွေအဲ့လိုလက်နက်အင်အားပဲစုဆောင်းတာပြီးရင်အဲ့လားဘေးနားကင်းဒမ်နေသူကရင်ရင်ကြီးကြီးနေနေနေကြတဲ့ kingdom တွေကိုလိုက်ပြီးတော့လူဘာဝါစော်ကားသတ်ဖြတ်အကုန်လုံးတော့တာပဲနောက်ဆုံးမွန်ရှီရတယ်အဲ့ဗုဒ္ဓဘာသာဆိုတဲ့ဟာကိုမလာတော့မသာဟမ်အကြီးကြီးဝါတော့အဲ့ဒါကြောင့်ပကံဆိုတာဖြစ်လာတာဆွတ်ဖရားရဲ့တဲတော့တာအသကုံတဲတာအသကုံတဲတာဗုဒ္ဓဘာသာကိုရတော့ဗျာပျော်ပြီးဆွတ်တဲတာဒါပဲအရင်တော့ဗုဒ္ဓဘာသာမရှိဘူးတရောင်းသားတွေအောက်တန်းသားတွေသူများတွေနိုင်ခြင်းတဲ့အောက်တန်းသားတွေရောဝိတ်ဘောတွေဟုတ်တယ်ညီဝိတ်ဝိတ်ဘောတွေအောင်ကိုကိုမင်းဝိတ်ဘောတွေစောက်ဘောတွေရောyes exactly 365ရောက်ရှိတယ်ခင်ဗျားကိုနည်းနည်းပါးပါသိတော့အဲ့ကောင်တွေစောက်ဘောတွေခင်ဗျားဘေးနာ kingdom တွေတခုမှငြိမ်းမနေအောင်ဟာလားရခိုင် kingdom ရခိုင်မြောက်ဦးကပကံတက်စောတယ်မြောက်ဦးဒီပကံတက်စောတယ်ခင်ဗျားသူ့ architecture ကိုသွားကြည့်လိုက်သွားကြည့်လိုက်တစ်ချက်ရှိုးလိုက်မြောက်ဦးရဲ့ architecture ကိုတစ်ချက်ရှိုးမြောက်ဦးကိုမရောက်မှုနဲ့တော့မပြောနဲ့မြောက်ဦးရဲ့ architecture ကိုတစ်ချက်ရှိုးရှိုးပြီးမှရင်သိလိမ့်မြောက်ဦးကပကံခင်ဗျားတို့ပကံခင်ဗျားတို့ဖရားအတုတွေလေဖရားတူလေပကံငလီညောင်းကုံသွားတာဘူဖရားခင်ဗျားတို့သွားပြီးဖင်ကုန်းပြီးရှိကုန်းနေရဘူဖရားအတူကြီးတာမရှိဘူးဘူဖရားမြင်ထဲကြပါပြီတရားရည်မြင်ထဲကိုအဲ့ဒါပြင်ခင်ညောင်းကအဲ့ဒါဝင်ကြီးဌာနတွေအားလုံးပကံဖရားတွေအဲ့ဒါမပြင်မနေရဆိုပြီးတော့တဒေါန်းသားလေခင်ညောင်းတဒေါန်းသားစောက်6 sorry ကျွန်တော်ဂေးတွေစော်ကားရမှာဘူးအဲ့ကောင်လေအဲ့လောက်ပြောချင်လို့ပြောတာအဲ့ခင်ညောင်းတဒေါန်းသားပကံဖရားတွေငလီတန်းခိုင်ဒီတိုင်းသာမှတ်တာအယုဒ္ဓယကိုခင်ဗျားတို့အဲ့တဒေါန်းသားငပိုးတွေကိုအောင်စရာတို့သွားစော်တယ်ဒီတိုင်းထားတာရုပ်ပြန်ဘယ်သူမှသွားပြီးတော့ဝင်ကြီးဌာနတွေရော့မင်းတို့ထိုရီဇင်ကလည်းခီးသွားလိုက်ဝင်ကြီးဌာနကဘယ်နှဖျားပြေလို့ဘယ်သတောင်းသားအဲ့လိုဉာဏ်မရှိတဲ့ဓာမျိုးမလုပ်ဘူးရရှင်းအောင်ရေးမှုကဒီတိုင်းထားတာငလင်ပြိုလဲငလင်ပြိုတဲ့တိုင်းထားတယ်သူများဖြတ်စည်းသွားလဲသူတို့သူများဖြတ်စည်းတဲ့တိုင်းထားတယ်အဲ့ဒါအာယုဒ္ဓယာတမိုင်းတန်ဖိုးဆိုတာအဲ့ဒါပဲတမိုင်းတန်ဖိုးကဘီလက်မြေရင်နဲ့ပြန်ပြီးတော့ပြင်ထားတာတမိုင်းတန်ဖိုးမရှိတော့အဲ့ဒါအုတ်ပုံမယ်ပကံဒီအုတ်ပုံမယ်တမိုင်းတံပိုးရှိတဲ့ဖရားတွေရှိတယ်အခုပြက်စီးနေပြီရွှေချပြင်းလို့စောက်ဘောကွက်တွေလုံးလို့စောက်တော်သားကွက်တွေလုံးလို့ဒါပဲအဲ့တော့ဗကံကယူလက်စကုံမဝင်လားဆန်းလားတမိုင်းတံပိုးမှာမရှိတော့တဲ့ဟာယူဗကံကယူလက်စကုံကစောက်တော်သားတွေမှာမဟုတ်လားစောက်တော်သားတွေမှာမဟုတ်လားယူလက်စကုံကစောက်တော်သားတွေမဟုတ်ဘူးမပေးဘူးဗကံမြတ်ဦးကစောတယ်မြတ်ဦးကပို့စောတယ်မြတ်ဦးကမပြက်စီးထားဘူးမြတ်ဦးကဟိုသရောင်းသားတွေအာယုံမကြောက်ဘူးလေဗကံပဲအာယုံကြတာတော်သေးတာပေါ့မြတ်ဦးကျေးဇူးတင်လိုက်နော်သူမြအူးမြအူးကလူတွေမြအူးသူမြအူးသားတွေရခိုင်နေကျေစုတင်လာခင်ဗျားတို့ရှိအာယုံမကြတာခင်ဗျားတို့ဘုံနဲ့ရဲဖို့အဲ့လိုမမေတက်မတော်ကြီးမမေရနေပြီးတော့တက်မတော်ကြီးကိုအဲလေချောင်းသုံးဝင်ပေးလိုက်တာခင်ဗျားတို့မွေမွေကြီးရတယ်ခင်ဗျားတို့မမဟုတ်ရခိုင်ရဲမမွေမဟုတ်သိကြကျွန်တော်သိတယ်ကျွန်တော်သိတယ်သိတယ်အဲ့စောက်တော်သားတွေရဲ့မွေမွေကအဲလေချောင်းသုံးဝင်ပေးလိုက်တာမြအူးကဖရားတွေနှကောင်းထိတယ်တချို့ဖရားတွေဆိုတော့ချင်းချင်းမကောင်းတော့ဘူးအဲ့ဒါဘုံတန်နေခံနေရတာမြအူးဖရားတွေလားခင်ဗျားတို့အဲ့ဒါမြအူးရခိုင်သူပြည်သားတွေကဲပြီးတော့ကဲပြီးတော့အပြုံနာရှိတမိုင်းမွေနှစ်ဆိုတာဒီတိုင်းထားရတာဘီလက်မြေနဲ့သွားပြီးတော့ပြင်လို့မရဘူးခင်းညိုးစောက်တော်သားတွေကိုပါသုံးချက်ခေါ်ပြီးပြောလိုက်သရောင်းသားတွေပါသုံးချက်ခေါ်ပြီးမှပြောတမိုင်းတန်ဖိုးဆိုတာတမိုင်းတိုင်းထားရတာဒီတိုင်းထားရတာဒီနားမှာကြားဒီနားမှာထားဟာအာယုဓယာလို့ခေါ်တယ်အယုဓယာဗမာတွေလာဖြတ်သီးတော့အတိုင်းပဲဖျားကောင်းကအဲ့ညောင်မင်းနားမှာကြားတယ်သူအဲ့ညောင်မင်းနားမှာပဲအဲ့ဖျားကောင်းကရှိဘာလို့ဆိုတော့အဲ့သူတို့ဖျားတွေကိုခင်ဗျားတို့ရဲ့ဗမာတက်မတော်ကြီးอ่ะအဲဗမာနိုင်ငံထူထောင်နေဆိုတဲ့ငါလိုမသားတွေကအဲ့ဒီဖျားတွေကိုဖျက်ဆီးတာအာယုဓယာကဖျားတွေဗုဒ္ဓဘာသာဖျားတွေကိုဖျက်ဆီးတာဖျက်ဆီးတော့အဲ့ဖျားကောင်းဖျက်ကြီးကညောင်ပင်အောက်မှာဒီတိုင်းကြာနေအဲ့တိုင်းထားတာအဲ့ကိကတဲ့ကထားခဲ့တာအခုခင်ဗျားအာယုဓယာကိုသွားလိုက်အာယုဓယာကိုသွားလိုက်အဲ့ညောင်ပင်ကအမြင့်တွေကအဲ့ဖျားကောင်းကိုအုပ်နေပြီအမြင့်တွေတွေ့နေပြီ
အဲ့ဒါအိုက်တိုင်းထားတယ်ဘယ်သူမှအဲ့အမြစ်ကိုသွားပြီးတော့ခုတ်ထင်ရှင်းလင်းမလုပ်ဘူးဘာလို့ဆိုအဲ့ဒါသမိုင်းတန်ဘူးဟုတ်ပြီလား UNESCO ဘာကြောင့်မဝင်လာလဲဆိုတာအဲ့တရောင်းသားခင်ညွန့်ကဘုရားတွေအလုံးကိုအုပ်ပုံတိုင်းမထားဘဲနဲ့သူ့ဟာကိုမျက်နှုတ်ပေါင်းသိနေတဲ့တိတိကျကျထိမ့်သိမ့်တကယ် UNESCO ကပညာတတ်တွေနဲ့ခေါ်ပြီးတော့လောက်ရမယ်အစားဘုန်းကြီးကျောင်းသားအိမ်ဘုန်းကြီးကျောင်းမှာအိမ်သာစောင့်နေပညာလိုကောင်မျိုးတွေနဲ့တထောင်းသားအသိဉာဏ်တွေနဲ့ပညာရှင်မပါတဲ့ပြင်းစင်မှုတွေလောက်ခဲ့ပြီးတော့ဝင်းကြီးဌာနတိုင်းကိုမင်းတို့ဌာနကဖရားပဲသူပြင်းဆိုပြီးဗလဲပကန်းငလျင်ရောက်အုပ်ပုံဖြစ်သွားတဲ့ပကန်းကိုအဲ့လိုပြင်ထားတဲ့ကြားထဲမှာခင်ဗျားတို့ကအခုတရုတ်ကသွင်းလာတဲ့ electronic bike တွေကိုငှားစီပြီးတော့ပကန်းဖရားတွေတက်ပေါ်ရနေကြတယ်။အဲ့ဒါ original မဟုတ်ဘူး။အဲ့ဒါ original မဟုတ်။ original ပဲကျွန်တော်အသိဝင်သားလို့ကျွန်တော် original ဖရားဆိုမေးတယ်။ဒါ original လား original ချက်ဟုတ်တယ်။ဟုတ်တယ်ကိုရဲဘယ်သူကျွန်တော်အဲ့ချိန်မှာအကြာကြီးနေတယ်။အဲ့လိုဖရားတွေကကျွန်တော်ကအကြာကြီးနေတယ်ခေါ့။ရိုက်ကူးရေးပြီးလဲကျွန်တော်ကဆက်ပြီးလစ်လာတယ်။မှတ်တာ။ကျွန်တော်က artist fucking artist ကျွန်တော်ဓာတ်တွေလေ့လာလာပဲကျွန်တော်ရှင်းအောင်သူတည်တယ်ဆိုတာမှမဟုတ်ဘူးဒါပေမဲ့ကျွန်တော်ကအာဂိတရှာတွေသိအာဂိုသိတယ်နယ်ရစရေးတွေရဲ့အာဂိုခံစားတတ်တယ်ဘာဖြစ်လို့ဆိုကျွန်တော်အာဂိုစတက်ပြီးလောက်လာတယ်အဲ့ဒါပဲခင်ဗျားတို့အာဂိနဲ့အဝေးကြီးဖြစ်အောင်ထားပြီးတော့စောက်တော်သားတွေဖြစ်အောင်ထားပြီးတော့စောက်တော်သားတွေကကရုံးပေါ်ထိတ်ကွက်နေတာသစ်ပေါင်း80ကျော်ပါပြီအဲ့ဘယ်သူတွေအစီပွားဖြစ်လဲခစားပဲလေပကံမှာဖျားဟိုတယ်များပိုင်ရကုန်သောရစော့များပိုင်ရကုန်သောဟလာဟလာရှင်းအောင်မွေနေတိုင်ကိုချွတ်ပြီးတော့အဲဟိုဘက်နည်းနည်းတိုးကြကုန်တော့တိုင်ကိုချွတ်ပြီးတော့သူကဟိုတယ်ဆုံးကိုချဲ့တာရှင်းအောင်မွေနေဒီပိုင်းလာမပြောနဲ့တိုင်မှာချွတ်တယ်ချွတ်ပြီးဟိုဘက်နည်းနည်းတိုးပလိုက်တယ်ပြီးရောခမရအဲ့ခမရမမြင်ရတဲ့ဖရားတွေကအတုနေတော့အဲ့ခမရနည်းနည်းပပလာသိကြအောင်စောက်တော်သူစောက်တော်သားမလုပ်ကြနဲ့သိသွားရင်တော့နည်းနည်းပပအော်ငါဖပင်ကုန်းမိရှိဝန်နေတာကြီးအတူကြီးပါလားငါတက်ဖို့ရိုက်ခဲ့တဲ့နောက်ကဖရားတွေကအတူကြီးပါလားငါဂုံယူခဲ့မိတဲ့ပကံအတူကြီးပါလားဆိုတော့ဒီနေ့တော့သိကြတော့ဟလာပကံကိုဘယ်လိုထိန်းသိမ်းရထိန်းသိမ်းထောက်ချောက်အောင်လဲဆိုတာမသိယူနက်စကိုမှာပမာရည်လည်းရှိတယ်။သွားမေးအင်တာဗျူးလုပ်ထားတယ်ယူနက်စကိုကပမာမြန်မာနိုင်ငံသားယူနက်စကိုကအမတ်တယောက်ကိုကျွန်တော်အင်တာဗျူးနဲ့ခါတိတိလုပ်ထားပါတယ်ယူနက်စကိုအခြေအနေဝင်နိုင်လားတော့တခါတက်ဆက်တော့တခါမေးထားတယ်ဘာကြောင့်မဝင်လာလဲမဝင်ဘူးလေမဝင်ဘူးသာသိပြီးသားပဲဒါတော့တမိုင်းတံမိုးမှာမရှိတော့တဲ့ဟာကြီးဗျာဟလာတမိုင်းတံမိုးရပေးစရာကြောင့်ဘာမှမရှိဘူးအေးအခုထပ်ပြောမယ်စွန်ခရန်ကိုဆုံးခရံကိုကဗ္ဗယင်ခြင်းမှုအမွေနဲ့ဆုံးခရံဆိုပါလေတကြံထိုင်းတကြံကိုကဗ္ဗအမွေနဲ့ယင်ခြင်းမှုအမွေနဲ့ဝင်တာခင်ဗျားတို့ဖိမနာနဲ့နားစရာလည်းအကြောင်းမရှိဘူးခင်ဗျားတို့ကသောက်တော်သားပဲဟာတကြံလည်းခင်ဗျားတို့ပိုင်လည်းမဟုတ်ဘူးဗမာနိုင်ငံပိုင်မဟုတ်ဘူးတကြံဒါဗုဒ္ဓဘာသာယင်ခြင်းမှုရရဲ့ဘာညာရေးစင်ပက်ပြန်းဘာညာဘာညာလုပ်ကြတာခရစ်ခရစ်ပါခရစ်တက်ခရစ်ရှိတယ်လို့ပဲဗုဒ္ဓဘာသာပြက်ကလေးအရာနှစ်ကူးတဲ့အချိန်မှာဒါပွဲတော်တစ်ခုပဲဟုတ်လားတကြံမြန်မာပိုင်းမဟုတ်ဘူးဖိမရနဲ့စောက်တော်သားပရိသတ်ပိုင်းမှာမူဝီဘက်ကနေစောက်တော်သားတွေဖိမနာနဲ့ဟလာအဲ့တော့တကြံကိုတော့ထိုင်းမှာတော့ဆုံးခရခေါ်တယ်ထိုင်းတကြံကတရက်စောတယ်ဆုံးခရခေါ်တယ်ကျွန်တော်ကထိုင်းတကြံခင်ဗျာ7နှစ်တောင်လဲလာတယ်တရက်စောတယ်အဲ့တော့ထိုင်းတကြံဟာနိုင်ငံသားတိုင်းသိကဘာကြော်တယ်အဲ့တော့ကဘာအမွေနဲ့စရင်ဝင်တယ်ဝင်အောင်လဲလုပ်တက်တယ်ဒါပဲအဲ့တော့ခင်ဗျားတို့ကစောက်တော်သားဖြစ်တဲ့အတွက်ကိုဟာကိုကိုပိုင်နေလို့လည်းထင်သေးတယ်ငါတို့ရိုးရအမွေနဲ့လို့တကြံကိုထင်တယ်မဟုတ်ဘူးခင်ဗျားတို့ရိုးရအမွေနဲ့လည်းမဟုတ်ဘူးဟုတ်လားမဟုတ်ခင်ဗျားလားခင်ဗျားတို့မြန်မာနိုင်ငံထူထောင်တဲ့လူတွေကခင်ဗျားလည်းတုံးခုံစဲခတ်ပြီးတော့သူများသားသမီးတွေပန်းဦးလွတ်နေတဲ့ကောင်းလေးပဲဟာဟမ်ပါတကြံကိုကဖြစ်ရမရှက်ဘူးလားမရှက်ဘူးလားမရှက်ဘူးလားစောက်ရှက်မရှိဘူးလားဝိတောက်စောက်ရှက်ဆိုတာခင်ဗျားတို့ပြောတယ်ဗမားတွေပြောနေတိုင်းလောကသားတွေမပါဘူးအခု409ယောက်ရှိတယ်အခုလူ409ယောက်ရှိတယ်အဲ့ဒီမှာဆက်မဲ့လူတွေလည်းရှိတယ်ဆက်ပါစေတိုင်းလောကသားတွေနဲ့ဂျူသားတွေကမဆက်ဘူးဂျူသားတွေကဘာမှမဆက်ဘူးဂျူသားတွေကစောတွေကသိတယ်မပြောရဲလို့ဝိုင်းကြိုက်ပါဆိုလို့တတ်ပါဆိုလို့ဟမ်ပုံဝင်ကြီးကရွာပြင်ထုတ်ပါဆိုလို့မပြောတာဂျူသားတွေကသိပြီးသားဟုတ်တယ်မလားဂျူသားတွေကသိပြီးသားဟုတ်တယ်မလားဟုတ်လားဖြေလို့ခြင်းလေ I want to see your comments mate I want to see your comments ဟုတ်တယ်ဟားအောင်တိုက်နေတာဟုတ်တယ်ခင်ဗျားတို့ကဟားတိုက်နေကြားလာပြီဟိုမှာလူငယ်တွေရဲ့ rapper တွေလည်းဆဲတာခင်ဗျားလည်းအားအောင်ညောင်းသွားလို့လမ်းမဟိုတော့လာပြောသွားသလိုမျိုးကျွန်တော်မဆဲနိုင်တော့ဘူးလေအကောင်တွေကရေထူးနေပြီတဲ့အော်အေးဆဲတဲ့လူတွေကဆဲသူတွေတစုကြော်သွားတော့လေဗျာမဆဲနိုင်တော့ဘူးဗျာခင်ဗျားကလည်းပရပိုင်လည်းဆဲရခင်ဗျားတို့တရားကြီးပြရတာဟုတ်လားဟုတ်လားလူလူနေတတ်ဖို့တရားကြီးပြရရပိုင်လည်းမဆဲနိုင်တော့မဆဲနိုင်တော့ခင်ဗျားတို့ဖေတော့မောင်တော့တွေနဲ့သွားအချိန်ကုန်တဲ့လူတွေအများသူဗျာခင်ဗျားတို့တိုင်းပြအဲထိုင်းဘက်29ဘက်အာမဖို့ပေးတယ်29ဘက်ဆိုရင်အခုဆိုကုတီရောင်ကိုရတော့ထင်တယ်ဗျာအဲနောက်တားကြီးဘာမှမပြောကျွန်တော်ကဒီပတ်သက်နဲ့ထုတ်လို့ရတယ်ကျွန်တော်တော်တဲ့ညီလေးတွေဆဲရဒုက္ခရောက်နေတဲ့ညီညီမတွေလှမ်းဖို့မှာဘာမှမဘူးYeah, thank you for 29 back. No, you le. Chit ba thai ya ni mai thei u sia ma. Okay. A chin lo chang na ri ba lo ma. Eh, chang na ri ya ba ma ma lo le. Ko ye lit la mu ri ma yet le. Chang khmyar lo se so ya phwin da le chang ni ya khmyar lo ba be lo le.
ဘာဘာကဘာအဲ့အဲ့ကိစ္စပညာရေးကိစ္စတွန်းထားတော့ဗျာ education လို့ကျွန်တော်ပြောထားပြီးတွန်းထားတော့ဘာမှမပေးတဲ့အကြောင်းကိုခင်ဗျာမတက်တော့ဘာဝမ်းနေနေတယ်ခင်ဗျာဟိုလွှမ်းမိုးအခွက်တွေလောက်နေတာမပြေလည်နိုင်တာတွေပြေလည်နိုင်အောင်ကိုစူးစားခဲ့ပြီးမှစံခြင်းပလန်ရှောက်ခါသွားကြသည်မနေသည်မနေသည်ရေမနေသည်ရေအချိန်မလုံးငင်မဟုတ်လားမပြေလည်နေတာကိုအစတည်းကသိမလုံးနဲ့လေဒီကြောင်းသွက်တဲ့ငါတော့စောက်ကြုံပညာရေးစနစ်တည်းမှာကြုံပြမှာပဲဒီပြိဿသမုပ္ပါဒ်မှာလဲတော့မှာပဲဆိုရင်လည်းမတက်နဲ့လေအဲ့ဒါကိုဘာလို့အကျုံချစ်သည်ပန်ဆူရှိမန်တည်တော်လဲအလိုလိုက်မိမှန်အခုမှာပဲတည်တယ်ကွယ်မိမလားလေဒီမုံတဲ့တဒါပြန်ခမလေးတေးရပါပါစေနာပါဒီလိုလေမကြီးတော့ပါဟဲ့စူးကြည့်တယ်အေးစူးမယ်တိတယ်လေအဲ့ဒါဘာဖြစ်လို့အဲ့ဒါကိုမိမလာလေးဒီမုန်းတောင်အဲ့ဒါ तू ကသိရပါအောင်ခံဦးမယ်ကိုလွမ်းမို့ဘူးလောက်သွားတာမဟုတ်ဘူးအစိုးရကမပြေလည်နိုင်ဘူးဆိုတာသိနေပြီလေမပြေလည်နိုင်ဘူးတဲ့တိသွားပြီတိရင်အဲ့စူးကိုဘာဖြစ်လို့စူးခံပြီးတော့အဲ့အနာကိုနာပါဒီလိုလေမကြီးတော့ဘူးတဲ့ကြိတ်ခံသွားတယ်ကျွန်တော်မနေ့ကလည်းပြောပြီးသွားခုနေ့ကပြောပြီးသွားရှုံးမှာနိုးလေအဲ့ကြောင့်သွားတက်လို့ခမရလည်းအလုံးစုံခမရဖြစ်ခမရဗျာစေစိုးရ system တွေမှာထားတယ်ခရိုနီတယောက်ရဲ့ company မှာခမရအလုံးစုံဖြစ် director ပေါ့ director ပေါ့ခမရအဲ့လောက်ပဲကြိုးစားသေကောင်းပေါ့လဲကြိုးစားခမရအလုံးစုံဖြစ်အဲ့ဒီစီရန်တရားစေအုပ်ချုပ်ရေးရန်တရားနဲ့လေပတ်နေတဲ့နိုင်ငံကြီးတစ်ခုရဲ့ company တစ်ခုရဲ့ director ပေါ့ဗျာသေရောကြည်ရေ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 ာ that's ခမရအဆောင်ရင်ကြိုးစားအောင်မနော်ခမရအဆောင်ရင်ကြိုးစားအောင်မခမရကံလည်းကတော့ကောင်းအောင်မစိတ်ထားလည်းကောင်းအောင်မခမရလည်းကြိုးစားအောင်မဟုတ်လားအဲ့ခင်ဗျားလုံးဝင်လုပ်တဲ့ကုမ္ပဏီကလည်းအဲ့လိုလူမျိုးတွေကိုတန်ဖိုးထားတဲ့ကုမ္ပဏီတစ်ထည်မျိုးဖြစ်အောင်မအဲအဲ့ဒါကြောင့်ပြောတာအကိစ္စတိုင်းမှာကိစ္စရှိတယ်ကိစ္စတိုင်းမှာကိစ္စရှိတယ်ခင်ဗျားဘယ်လောက်ပဲလူကောင်းဖြစ်ဖြစ်ခင်ဗျားဘယ်လောက်ပဲလူတော်ဖြစ်ဖြစ်အဲ့ခင်ဗျားသွားပြီးတော့လုံးမိတဲ့ကုမ္ပဏီရဲ့တစ်ထည်ဟာ boss ဟာ management အဖွဲ့ဟာစောက်တော်သားတွေဆိုလို့ရှိရင်ခင်ဗျားဟာအဲ့ကုမ္ပဏီမှာဘယ်မှရောက်မှာမဟုတ်ဘဲနဲ့ခင်ဗျားကစေစုနဲ့တစုစေစုနဲ့နှစု၃စု၄စုကုန်သွားတာပဲဖတ်တယ်မှာဗျာအဲ့တော့ခင်ဗျားဟာအဲ့ဒီခမည်းဝင်လုံးမိတဲ့ကုမ္ပဏီရဲ့ခမည်းရဲ့ကံကြမ္မာအဲ့ဒီကုမ္ပဏီရဲ့ boss ရဲ့စောင့်ကျင်နေသွားပြီးတော့ဓာတ်ရိုက်ဆက်ဆိုင်နေပြန်အောင်အဲ့ဒီကျွန်တော်ပြောတယ်ဟာအဲ့ဒါပဲကိစ္စတိုင်းမှာကိစ္စရှိတယ်ဆိုတော့အဲ့ဒါကိုပြောနေတာဗျဟုတ်ကဲ့အဲ့ဒါကိစ္စတိုင်းမှာကိစ္စရှိတယ်ဆိုတော့အဲ့ဒါကိုပြောတာပါဗျဟုတ်ကဲ့အဲ့တော့ခမည်းတို့ကျွန်တော်တို့လူငယ်ចောင်းသားတွေကဘာလုပ်ရမှာလဲចောင်းသားလူငယ်ကျွန်တော်က CDM ကျွန်တော်ကចောင်းသား CDM ကျွန်တော်ကចောင်းသား CDM အဲ့ဒါထိုင်ပြီးတော့ဂုံယူနေရမှာလည်းမဟုတ်သလိုအဲ့ဒါထိုင်ပြီးဝန်းနေနေရမှာကိစ္စတခုလည်းမဟုတ်ဘူးအဲ့ဒါဟာចောင်းတွေမဖွင့်ပါဖြစ်တယ်ကျွန်တော်ခမည်းတို့ပြောခဲ့ပြီးပါဗျကလပ်တွေမဖွင့်လေကျွန်တော်အိမ်မှာကလို့ရတယ်လို့ခင်ဗျားတို့ကျွန်တော်မိတွေဖွင့်ပြီးကပြခဲ့ပြီးပြီသွားကြည့်အမခင်ဗျားတို့ကျွန်တော်ရှိုးတွေပြန်ကြည့်ခင်ဗျားတို့အရင်ရင်းအားဟာတွေမကြည့်ရတယ်ဆိုပြန်သွားကြည့်အဲ့ဒါပြဿနာရှိတယ်ခင်ဗျားတို့အဲ့ဒါအိမ်သာမပြီးဘူးခေါ်တယ်ရှေ့ဟာတွေမကြည့်ခဲ့ပဲလေကျွန်တော်ဒီကိုရီးယားကောင်အလဲရနေဖြတ်ပြီးမေးတယ်လို့ဖြစ်တယ်ကိုရီးယား series ကောင်ဟဲ့ဘာဖြစ်တာလဲဟဲ့ဘာဖြစ်တာလဲမမေးနဲ့အသာပြန်သွားကြည့်လာမမေးနဲ့ကျွန်တော်ရောက်နေပြီစကြဝဠာတွေတော့ရောက်နေပြီခင်ဗျားဂျိုသားတွေကစကြဝဠာတွေကောင်တွေကအခုကိုဂျိုသားပြင်မှန်းသိလို့တော့မှတောက်လို့တွေလုံနေကြတယ်အဲ့လိုဝင်ဝင်လာပြီးတော့မေးတဲ့လူတွေရှိပြန်သွားတော့ star show show အစအဆုံးသာပြန်တော့တော့အခုမှလာမမေးနဲ့အခုမှလာမေးရင် it's too late to apologize မနေ့ကဆိုကျွန်တော်တော်တော်တွန်းလိုက်တယ်ဘာလို့လဲအချိန်မရှိလို့တွန်းနေတာအဲ့တော့တန်းလောက်ကသားတွေပဲပြောသွားတယ်ဘယ်သူမှနားလည်းမမဟုတ်ဘူးဆိုတာလည်းသိတယ်တန်းလောက်ကသားတွေနားအရာနှစ်သက်ကိုအဲတပါလေးဗျဖီလေးရပါလေးလမ်းအမျိုးသက်တဲ့နှစ်သက်လေးရ24ရဖီလေးရပါလေးလည်းတော့မသိဘူးကျွန်တော် ID currency ရဲ့ sign ကိုကျွန်တော်မသိလို့ sorry ပါဟုတ်ကဲ့ကျွန်တော်မရင်းနှီးတဲ့အဆိုင်ဖြစ်နေလို့ one note ပါလို့ဆိုကျွန်တော်မြင်မှုတယ်အရမ်းမြင်မှုတယ်ဒီတရားဖီလေးရပါလဲမသိဘူး sorry ပါကျွန်တော်တကယ်မသိလို့ဟုတ်ကဲ့အဲ့တော့ကျွန်တော်ကစကားလေးပြန်ဆက်မယ်ကျွန်တော်အချိန်မရှိလို့မနေ့ကရှိုးမှာကျွန်တော်အတကုံတွန်းပြီးပါပြီခင်ဗျားတို့အချိန်မရှိဘူးအချိန်ကမရှိလို့အတကုံတွန်းနေရတယ်ကျွန်တော်ခင်ဗျားတို့ပြောပြီးပါကျွန်တော်စောက်ဆန်နေတော့စောက်ခွေးမဆိုင်ပဲနဲ့ခင်ဗျားတို့အချိန်မရှိလို့တွန်းနေတာဟေးလူတို့ရေသူပြောပြီးပါပြီအချိန်ကမရှိတော့ time တပီလုံးတော့အချိန်မရှိဘူး time is your fucking country man time is your fucking country and my country and your country